မြန်မာစီးရီးစဉ်ပိုင်းရဲ့ JCB တက်ပက်ကရှောက်ထားခြင်းဖြင့်စွန့်ဝေ73ရရှိနိုင်တဲ့အခွင့်အရေးကိုရယူလိုက်ပါ2021ကိုကျူဆိုတဲ့အနေနဲ့ကန်တိုးရှင်ပေါင်း22ဦးကိုရွေးချယ်ပေးသွားမှာဖြစ်လို့အခုပဲနှီးစက်ရမြန်မာစီးရီးစဉ်ပိုင်းတွေမှာ JCB ကရှောက်ထားပြီးစွန့်ဝေကန်တိုးနှစ်တကူအစီအစဉ်မှာပါဝင်လိုက်ပါဟောင်းလုံးရုပ်ရှင်နှစ်30ပြည့်နှစ်ပတ်လည်ကာလကိုဂုဏ်ပြုတဲ့အနေနဲ့ရုပ်ရှင်တွေကအင်ကြီးပုံစံအတိုင်းပုံတူကိတ်မုတ်တစ်ခုကိုဖန်တီးခဲ့တယ်လို့သိရပါတယ်။ Disney ကုမ္ပဏီကအခုအမတ်တရားအစီအစဉ်အတွက်နာမည်ကျော်ကိတ်မုတ်ပပုဆရာမ Mitchell Weebosi ကနေပြီးတော့အခုအညီရယူခဲ့တာပါ။အဲ့ဒီကိတ်မုတ်ကြီးဟာ Home Alone ရုပ်ရှင်တွေကတိုက်အိမ်ကြီးရဲ့ပုံစံအတိုင်းအချိုးကျအောင်လို့အမှုစိတ်ဖန်တီးထားပါတယ်။ပြီးတော့ရုပ်ရှင်တွေကကဏ္ဍဝင်မြောက်စဝင်ကအချိုးရဲ့ပုံရိပ်တွေကိုလည်းကိတ်မုတ်ပေါ်မှာတွေ့နိုင်ပါတယ်။အဓိကဇာတ်ကောင်ကလင်းငယ် Kevin တကိုးနှစ်ယောက်ဖြစ်တဲ့ Harry နဲ့ Max တို့ရဲ့ပုံစံတူအယုတ်ကလေးတွေကိုလည်းကိတ်မုတ်ပေါ်မှာထည့်သွင်းပုံဖော်ထားပါတယ်။1990ပြည့်နှစ်တုန်းကအမေရိကန်ခရစ်စမတ်ဆမ်မျိုးရုပ်ရှင်တစ်ခုလည်းဖြစ်တဲ့ Home Alone ကိုရုံတင်ပြသခဲ့တာဖြစ်ပြီးတော့အောင်မြင်မှုတွေအကြီးအကျယ်ရရှိခဲ့တာပါ။ Macaulay Culkin, Joe Pesci, Daniel Stern တို့ဦးဆောင်ပါဝင်ထားတဲ့ရုပ်ရှင်ဟာခရစ်စမတ်ကာလမှာတော့ဖောက်ထွင်းမှုကျူးလွန်ခဲ့တဲ့တကိုးနှစ်ယောက်ကို၈နှစ်အရွယ်ကလေးငယ်တဦးကနေသူ့ရဲ့နေအိမ်ကနေရီစရာနီလန်းနေနဲ့ခုခံတုံ့ပြန်မှုကိုရှိုက်ကူးထားတာလည်းဖြစ်ပါတယ်။